အကျိုးထူးစနစ်နဲ့အစင်းမြင့်တင်တိဆောက်သွားမဲ့ဈေးရီထဲကပထမဆုံးနှစ်ဈေးအတွက်ဒီဇိုင်းတင်တာခေါ်ထားတဲ့ဒီဇိုင်းသုံးခုကိုဝင်ကြီးသုံးဦးကစီစဉ်နေပြီလို့ဈေးများဌာနရဲ့ဒုတိယဌာနမှူးကပြောပါရဲဟင်ကိုကတင်ပြပို့ထားပါရဲ့ရှင်။ ရခိုင်မြို့တော်စီမံခန့်ကော်မတီရဲ့နန်နမိတ်အတွင်းမှာရှိတဲ့ဈေးပေါင်း180ကျော်ကိုပြန်လည်အစင်မြင့်တင်တိဆောက်သွားဖို့ရှိနေတာပါ။ရခိုင်မြို့တော်စီမံခန့်ကော်မတီကဆောက်လုပ်မဲ့စနစ်မှာပထမအစင်မှာတော့ဆောက်လုပ်မဲ့ဈေးအတွက်မြန်မာနိုင်ငံပြည်သူ့ကပညာရှင်များအသင်းရဲ့ကူညီမှုနဲ့ဒီဇိုင်းတင်တာခေါ်ယူမှာဖြစ်ပြီးဒီဇိုင်းကိုတည်ပြုရေးကမှာဆောက်လုပ်ရေးပိုင်းအတွက်တင်တာခေါ်ယူသွ
비로마 디제드세요. 저노 디자인 3쿠 저노로 다 브라마 신 유에 바레. 디자인 3쿠 유에 비로마 이 양궁내 소아 아포이고 저노로 띵뱌 바레. 띵뱌 비로 양궁내 소아 아포이 안에 비로마 디 원지 3우 우시 비로마 디 디자인 3쿠 내가 디자인 2쿠 저노로 뱌 유에 마 핏 바레. 에로 야라레 디자인 고로 저노로가 디 아사우 사우로메 저노로 롱간진 네 고고 저노 삐 ဘာပေါ့ဒီသတင်းစာထဲမှာတရားဝင်ကြေညာပြီးတော့တင်တာစနစ်နဲ့ကျွန်တော်တင်တာခေါ်ပြီးတော့မှရွေးရှည်ပြီးတော့ဆောင်ရွက်သွားဖို့စီစဉ်ဆောင်ရွက်ထားတာရှိပါတယ်မြန်မာနိုင်ငံပြည်သူ့ကပညာရှင်များအသင်းကိုအခုညတောင်းခံပြီးဈေးတည်တွေအတွက်ဒီဇိုင်းကိုတင်တာခေါ်ယူထားရမှာဈေးတည်နှစ်ခုအတွက်ဒီဇိုင်းကိုရရှိပြီးဖြစ်တယ်လို့ရန်ကုန်မြို့တော်စေမနာရေးကော်မတီဒုတိယဌာနမှုကပြောပါတယ်ဒေါက်တာဇင
ကျွန်တော်တို့ဒီမယန်းကုန်းကမြရတနာဈေးနောက်ကြီးရန်ကင်းကဆိုလို့ချင်းရန်ကင်းမြို့မှာဈေးအဲ့ဒါဈေးနှစ်ဈေးကိုတော့ကျွန်တော်တို့ပထမအဆင့်ပနမအဆင့်ဒါညီမနိုင်ငံပြည်သူ့အတင်းနဲ့ကျွန်တော်တို့ဒီအဖွဲ့ဝင်တွေပါတဲ့အဖွဲ့ကနေပြီးတော့မှဒါဈေးတင်တာဈေးကိုတုံးခုနဲ့6ခုပေါ့ကျွန်တော်တို့ရွေးပြီးတော့မှဒီရန်ကုန်တိုင်းအစိုးရအဖွဲ့ကိုကျွန်တော်တို့တင်ပြလိုက်ပါပြီရန်ကုန်တို
design on her aki aquaria, lao chimbia, bidia, sinle, bidoba. Adama design, a chore that design to Kutrela, my pibare, at the same old genoa, the year win, Terina de Majonia, Vidoma, the genoa, a sau, saulo fortina, Kodoma pibare. Jangomura, seven I comedica, Jana moment, this out domain, zero, a joya la quayway you met, BBB sinine. A soyaka disarmed sinneso be, Namu quajara pibare. BBB sinina disabu sinni da zero dra. ကျေးဇူးရှိမှကိနေလို့ဆောင်မှာဖြစ်တယ်လို့ပြောပါတယ်။ရန်ကုန်မြို့ရဲ့စင်မီနာရေးကော်မတီရဲ့နန်းရွေးအတွင်းမှာတရားဝင်သတ်မှတ်ထားတဲ့ဈေးပေါင်း180ကျော်ရှိနေတာပါခင်ဗျာ။ကျွန်တော်ဟင်ကိုပါ။